mean the real Larry. The real Larry. All of Yamen. Yamen. Hey, Kari. Kari, that's wrong. Please don't hit. Oh, do you have a qua? Kari, that's wrong. I'm going to say, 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 I'm啊，今天咱不干了，这一天一干。哪个今天来米来的？啊，我问过没？那这天咋不？哎呀，我妈包的。我这妈的不管，那个走嘛呗，那个嘛就管。哎，那个今天来米来喂，没修么烂的，我妈没意思要你们。老板的屋里，那个今天咋不哩？今天别忙哦，屋里，老板。 啊，你怎么了？他跑哪里去了？啊？哪里去了？阿妈，你说我，我也，大妹妹，那给你找我，大妹妹，我留你，阿妈在哪了？哦，对吧？我对吧？你对我不要管了，我，你看我们家的把这些瓜把姜的瓜，咋了？他。 你说，哪里去哪里？谁告诉你的？告诉你的，你告诉你的，我。他在干嘛？告诉你的，我面对面对你哪里？阿龙家是什么？啊？他在。我屋里，天哪屋里，那边没有嘛？你这边哪里？我不知道嘛？那这个。 啥？你念见了啦？我忘记了打印。我看没，打印了啦。你那个，哎，你干嘛呢？嗯，妹妹，你那个，你那个咋玩意？哦，妹妹，你看，这是什么打印？哎呀，看见了吗？俺来看一下嘛，这路。嗯，有啊，好。 你再不回家没？不，家里，你对他们不要管，起码是男的。这老板帮忙去吧，我这个。今天俺们没开嘛。这老板，你家是江某，最近哪里江某的？江南的老，最近哪里江某的？江某的去哪里来了吧？哦，忙呀，忙呀。今天过年嘛，来过。啊，谁家没喜欢的这个？ 啊，这个米啊，估计那么多天，这那地震哪里就爆了？啊，你有没得？没工资吧？哦，哪得？哦，米啊，那地震，米啊。啊，这个米啊是那个，那建筑地震的。嗯，这个不麻烦了，江苏那边的那地震，这个可能的，这个大地震，你要得了，你家就输的了。 你把家了，这个嘛，你们没打理，我从一年的，就是你的，啊，我还记得。哦，好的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 ，这太别忘了，太别忘了。哦，这个我干的。
ဟုတ်ကဲ့ဒီကတော့တာလီရန်စာရောင်းရရတဲ့စက်ကနေတနည်းရတနည်းစာဒီလိုလေးလေးဘာပါတော့တော့ပါပြီတော့တော့ပါပြီတော့ပါပြီတော့ပါပြီဒါလားဆိုကျွန်တော်သဘောပေါက်ပါပြီဒါတော့ကမိသားစုနှစ်ယောက်အတွက်ကျွန်တော်တတ်နိုင်မယ့်ဘက်ကတောင်းယူပါမယ်ကျွန်တော်တို့စိတ်လေးခြင်းလားဆွေလိုခြင်းလားမလိုခြင်းလားမလိုခြင်းလားအားလုံးဟုတ်ဥပဖန်ပြီးပြနေပါလေက ကျွန်တော်ရေးကျွန်တော်ဟင်ဟုတ်လားကထားရည်ရေးဒီတော့ကျွန်တော်ရေးလေးရေးကျွန်တော်ဟာတရင်ပြန်ပါလို့ကျွန်တော်တို့ပြောသမအောင်ဟမ်ဖန်လို့ကျွန်တော်ကျွန်တော်အဲ ဟယ်လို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 ဟ
يوم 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 ولكنك تجد انك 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 تجد
ဒီမှာဆက်ပြီးအမြင်ပေါ့ရှင်းပေါ့လေဘုရားဒုက္ခဆုံးတတ်ကြီးရနိုင်တယ်ပေါ့အော်ဒီအောင်ကြီးကောင်းလာပဲမဟုတ်ဒီလေအောင်ကြီးဆိုမယ်လေပေါ့လေဒီကြင်ဒီကြင်ရနိုင်တယ်ဆုံးတတ်ကြီးဆိုတော့ကအဲ့တော့လည်းမဆန်းလာပါဘူးအော်အဲ့ဒီတော့ဆေးပညာနဲ့ပတ်သက်ပြီးတော့ကဘဝနိုင်ငံဒီဒီဘာသာရဒီဒီမှာလဲအဲကျန်းကြီးကျန်းရဲ့စင်စစ်ရှိတာပဲဥပမာပြောကြပါစို့ ဘယ်ပါလဲဇက်ရပါဘယ်လိုပါအဲဒီသောက်ဒီကိုလေ့လာရင်ဘာရရရပညာပိုင်းဆင်ရအတွေးခေါ်တွေကဘုရားရဲ့စိတ်ပိုင်းဆင်ရအချိန်ကအတွေးခေါ်တွေကဉာဏ်ထားတာကိုသူကလည်းမမှားဘူးအတွေးအားလုံးမှာသဘောပေါက်ပါတယ်ကိုရင်မှန်ပါဒါပေမဲ့ဒီမကောင်းမှုတဲကောင်းမှုကဲဆိုတဲ့အခုလာလာလုံးရှင်မျိုး ဒီလိုရှာအစိုးရကမလို့ကြည့်ဒီဘာသာရေးကိုသိရင်သင်ထားကြရဲ့သူတို့ဟုတ်ပါတယ်ဒီခိုင်နေတာဒီမှာကဘာတချမ်းကိုသိုးတဲ့နေမျိုးရာသာတွေဒီတော့ကမြေချက်ရင်းရှင်ဝါရကိုအလံဖုံးနေတဲ့ဒီလိုခဏအောက်မှာဒီမှာလူမျိုးတွေ ရတုကျောင်းခံပေါ်ကနေလွတ်မြောက်အောင်အခုတို့ဒီမျိုးတွေကလည်းဒီလိုအကျုံးမပြရင်မျက်ခြေဆိုင်သေးရှာတက်ရစွာမှုမှာပေါ်မှာရဲ့ဘုရားကိုပြောကျေပါကိုရေဒီကျောင်းကဘာဖြစ်လာရလဲဒီရေမဆက်ပါဘူးမဆက်ပါဘူးမသိလာတယ်လည်းဘာသာမျိုးအကိုရေ ကောင်းလို့ဆက်ပြောင်းလို့ကျွန်တော်ကသူကြီးနဲ့ဆက်မှာလည်းဒီကားကလက်ကိုတင်ကြတယ်လို့ပြင်တယ်တင်ကြတာလည်းပြရဦးမယ်ကျွန်တော်စမ်းနေကြပြင်ရတယ်ဒီလိုဒီအစ်ကိုဘိုးကသွားကြည့်ရတယ်ဟုတ်ကဲ့ကနက်ကိုအရှင်နဲ့တင်တာပြင်တယ်ဒီမလစ်ရှင်နဲ့ဆက်ချတာပြရဒီမြန်မာကျွန်းနဲ့တင်တယ်ဘာလို့မြန်မာကသူကပြန်နေမှုကြည့်ဖြစ်သွားကြရပါမလဲ ကကရက်တိုင်းဒီကောင်းကိုနည်းနည်းရက်ကားပေါ်ကတော့နည်းနည်းဖြစ်ဟေးမြတ်ခိုင်မင်းတို့ဝိုင်းထားပြီအသားရီကြီးအဖမ်းလာပါကိုတော့ကပြန်လာတော့မလို့စင်းနေတော့ကျွန်တော်တို့ဒီကကဝိုင်းထားတယ်ဟုတ်ပါမယ်ဟေးမြတ်ခိုင်ကြီးကြီးရာမလုပ်နဲ့တော့ တို့ကပြေပြရရပြစ်ခမ်းပါပဲဒီတစ်ခါတော့တို့စုံထုတ်ပြည့်တဲ့ထက်ကလွတ်မနေလားကွာဟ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 
جاك دي مابيا رومي دي ما جاك دي مابيا مارا مادي دي سانا مارا نو مادي مارا دي ما وائدا لجا رائي مجد رائي رومي مارا جي رائي جا امام تراني تشيني فار بيه ملينا جيو ها تشينا بالي رومي هندو ما جي سورو ها ميا خاين انتو ملو لا جزا ما كتلو سورة دوار لي نوية رابي ها เนี่ยล่ะเสร็จแล้วจ้ะงาก็เลยมีกูตะกั้วตระเกษัญอย่างต้องนี่ล่ะโจไปเนี่ยไข่เนี่ยไข่ครับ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 คร
ແລະຊິມັນຊິຕຄູກໍມື້ລົງແນ່ລະຍາຄັ້ນໃນອ້າວສູ່ດີລະວ່າເນື້ອຕ້ອງຊິກັນຕະບໍແນ່ຕະລິນດີດີລະວ່າຖ້າຕະລິນດີລະຄືແນ່ແມ່ຍາຊາອຫມັງງາອຶ້ງລີ້ອູ້ກູກູແນ່ຕ້ອງຫນີ້ດີໂຕເອີ້ຍເຈົ້າເຈົ້າຕິມມັນໂຕອຶຊິວ່າຍາຫນ້າວົນໄດ້ແນ່ຍາເສັດໃນດີມາອະລົກສະລຸດ เออเอาชื่อนี่ออกพันธุ์นี้โอเคตัวกูคุยดีกว่าก็เลยก่อนนะตัดไปชาๆเฮ้ยดิ ยักษ์ยักษ์ยักษ์จ้องจ้องเรียกกว่านี่เจ็บหน้าบาไม่ได้เลยนี่กูจ้องลงลูกยักษ์ไข่ทับปีกว่าชาวกว่าเออมึงเลยกูก็โกวินเนี่ยโดนนี้สิเลยไต่กูตะหน้าไต่โหลาได้เล็กกอกเต็มหมองลูกไกลกูเจนเราเลยคุกๆไปพาขึ้นไหนแกบาเลยนี่ไอ้หลูพามิจะกิษณะเนี่ยปัดตะลู ကျွန်တော်အထူးအစီအစဉ်ခလုတ်တာကလောက်အားလုံးသိပြီးမောင်းအောင်ရင်မှန်ပါဒီရသွေးသူတို့မြတ်ခိုင်ကသင်းပေးလို့မောင်မင်းတို့ဖန်နေကြတဲ့မဟုတ်လားမောင်မင်းတို့ကလူစုံမြတ်ခိုင်ကိုဘုံသူမြတ်သာစာပွဲလုပ်ပြီးနာမည်ကောင်းလက်မှတ်နဲ့ဂုံသူတော်သိအချင်းကြသေးတယ်မဟုတ်လားမဟုတ်ပါဘူးဘာတခြားကိုအုပ်ဆုံးနေတဲ့ကျုပ်တို့အင်္ဂလိပ်လူမျိုးရဲ့စိတ်ဓာတ်နဲ့ဒါဟာအင်မတန်ဖြစ်ဖို့
ตะมามุงงผ่านไปอาดมิยอดีกว่าเนี่ยสิทธิ์ดีจังงก็ไม่ไหลงอ่ะอ้าวฮ่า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 
ما يا؟
I'm sorry.
Love.